အားလုံးမင်္ဂလာပါကျွန်တော်တို့ဒီနေ့ဒီခမတ်တချင်ကတော့ borrowing တောင်းဆိုထားတဲ့တချင်ပဲဖြစ်ပါတယ်ဆိုတော့အရင်ဆုံးတချင်မှာပါတယ်ခေါ်လို့ရပါမယ်